မင်းသမီးမြတ်တူတူကတခုလက်ယောက်ျားနဲ့ယူလို့ပြောခံနေရတဲ့ကိစ္စတွေနဲ့ပတ်သက်ပြီးဒီလိုမျိုးပြောပြခဲ့ပါတယ်။ဘိုးချပြုခင်မင်္ဂလာဆောင်ရွက်မဲ့ကိစ္စမှာလူအများဝေဖန်နေတာဖြစ်ပြီးအဲဒီနောက်မှာတော့မင်းသမီးမြတ်တူတူလည်းဝင်ရောက်ပါဝင်လာခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။ပရိသတ်ကြီးရဲ့တင်ပြဆက်ချက်ကိုလည်း comment မှာပြောခဲ့နိုင်ပါတယ်။ Okay, ဘောက်ချဆုတ်မယ်။မြတ်တူတူ MRDB4 ကမင်းသမီးမြတ်တူတူရဲ့ယောက်ျားကို site ထက်မြက်ကျွန်တော်ဒီနေ့ဒီနေ့ကျမကို chat box မှာလာပို့ထားပါတယ်ဖတ်ပြမယ်အားလုံးကြားအောင်လို့ hi နဲ့ကျွန်တော်ရဲ့ကာယကံရှင်ကိုတိုင်စိတ်မကောင်းဖြစ်ရလို့ရယ်ငယ်ရွယ်သူကလေးပြောက်ရဲ့ခံစားမှုဖြစ်နိုင်တဲ့အရာတွေပြောချင်တာပါခင်ဗျာတဲ့ညီမရေးထားတာကတဲ့ကာယကံရှင်ယောက်ျားစစ်စစ်ပုံတွေနင်းရသားနဲ့ရေးတာဟာကျွန်တော်တိတ်ခါအရန်ကြားရပါတယ်ခင်ဗျာတဲ့နော်ကိုဆိုင်ချက်မြက်ကရေးတာလူတော်မဖြစ်သေးတဲ့ကလေးတယောက်ကိုလည်းစိတ်တန်ရာတွေဖြစ်နိုင်ပါတယ်ခင်ဗျာတဲ့ကျွန်တော် Facebook မှာတဲ့ကျွန်တော်၆တဲ့ပုံရှိရင်ကျွန်တော်ကိုပြပါတဲ့အကိုရေအကို၆တဲ့မချဘူးဆိုတာလေကျမမပြောဘူးကျမရေးလည်းမရေးဘူးရှင့်အကို၆တဲ့ယောက်ျားမစစ်ဘူးဆိုတာလေကျမမဟုတ်တော့လူပေါင်းတသိန်းတသန်းလောက်ကပြောနေရေးနေကြတာပါရှင့်တခါတည်းပြောလိုက်မယ်ကျမအကိုရေးတယ်လို့အကိုထင်တဲ့ post ကဒါပါရှင့်ဒါပါရှင့်ကျမဘာမှမပါပါဘူးရှင့်ညီရလားမသိဘူးဘန်ကောက်မှာညီမ၃ယောက်ဈေးဝယ်ထွက်ကြတာလားလို့မခွတရုတ်ခိုးကင်ထားတဲ့လက်ကလေးတွေကအသက်ပါအေးလို့ငါလည်းမျိုးလုံးတွေမကောင်းတော့ဘူးဆိုပြီးတော့ကျမဒါလေးပဲရေးတာပါရှင့်ကျမသူများရဲ့လိုမျိုးလေညံမယ်လည်းမတက်ပါဘူးနော်ညံမယ်လည်းမတက်ပါဘူးအကိုတို့ရဲ့ဓာတ်ပုံတွေလည်းကျမတွဲမတင်ပါဘူးအကိုတို့၃ယောက်ရဲ့ဓာတ်ပုံတွေနဲ့လေအကုန်လုံးပြောဆိုပြီးထိုးပြီးခွီနေကြတဲ့လူတွေအများကြီးပါရှင့်ကျမကလေယူတည်တဲ့လူပေါ်တော့နော်ကျမဘာပဲပြောinfluencer ပြောဖြစ်တဲ့ကြောင့်ကျွန်မအများကြီးထိမ့်ပါတယ်။ကျွန်မဒါလေးကအပျော်အသက်ပြက်သဘောမျိုးလေးနဲ့ကျွန်မပြောပြောရီမောမောလေးနဲ့နောက်ပြီးတော့ရေးလိုက်တာပါ။ကျွန်မဘာမှမပါပါဘူး။ဓာတ်ပုံလည်းမပါဘူး။အကို့နာမည်လည်းမပါဘူး။နော်။ဒါပေမဲ့အကိုကကျွန်မတယောက်တည်းကိုပဲဒီဟာရေးတာကအကိုရဲ့ဂုဏ်သိက္ခာကိုခိကိုက်ပါတယ်။အကိုယောက်ျားစစ်တဲ့အကြောင်းကိုကျွန်မကိုပြပါဆိုတော့ကျွန်မအကိုနဲ့လည်း relationship မရှိခဲ့ဘူး။အကိုနဲ့ကျွန်မလည်းမအိတ်ခဲ့ဘူးရှင့်။အဲ့တော့အကိုယောက်ျားစစ်လားမစစ်လားကျွန်မပြလို့မရဘူးရှင့်။ကျမနဲ့အိတ်ခဲ့ခွေရဲ့ယောက်ျားလေးကျမနဲ့ပတ်သက်ခွေရဲ့ယောက်ျားလေးကကျမစစ်တယ်မစစ်ဘူးကျမပြောနိုင်ပါရှင့် recommend ပေးနိုင်တာအဲ့တော့အကိုယောက်ျားစစ်တယ်မစစ်ဘူးကွာအကို19နှစ်သားရဲ့အိမ်အောင်ကြပြီးတော့ first အိမ်အောင်19နှစ်သားမှာအကိုအိမ်အောင်ကြခဲ့တဲ့ပထမမိန်းမကိုလည်းမေးလို့ရပါတယ်ပြန်ပြီးတော့ငါယောက်ျားစစ်လားလို့နော်ဂျားလေးကဒီကလေးလေးရဲ့အတော်နဲ့ living together နေခဲ့တဲ့အချိန်မှာလေအကိုမေးခဲ့ပါလားငါယောက်ျားစစ်လားလို့မေးခဲ့ပါလားအဲ့ဒီအတော်ရဲ့ညီမနဲ့လေအကိုထပ်ပြီးတော့အသက်13နှစ်လောက်မှာအကိုအလက်ကာရတွေလုံလို့နှစ်ယောက်ကိုပေါင်းခဲ့တော့လည်းအကိုမေးခဲ့ပါလားတမီးရေညီမလေးအကိုယောက်ျားစစ်လားလို့အကိုမေးခဲ့ပါလားကျမကလာမမေးရဘူးအဲ့မေးခွန်းကကျမအကိုယောက်ျားစစ်လားမစစ်လားကျမမသိဘူးအကိုရဲ့အပြင်ဘက် physical ကိုကြည့်မြော်ပဲလူတွေကအကိုကိုယောက်ျားမစစ်ဘူးလို့ပြောတာရှင်းတယ်နော်အကိုယောက်ျားစစ်တယ်မစစ်ဘူးအကိုလက်ရှိပေါင်းနေတဲ့လက်ရှိနောက်ဆုံးယူထားတဲ့မျက်တူတူသိရင်သိတယ်အမမအကိုအဆက်ဆက်အိတ်ခဲ့တဲ့ယူခဲ့တဲ့မိန်းမအဆက်ဆက်အကိုစစ်တယ်မစစ်ဘူးသိချင်သိတယ်ရှင်းတယ်နော်ကျမကလာမမင်းနဲ့အကိုယောက်ျားစစ်တယ်မစစ်ဘူးကကျမအကိုနဲ့မအိတ်ခဲ့ဘူးကျမမသိဘူးအကိုရ19နှစ်တည်းကယူခဲ့တဲ့မိန်းမပထမမိန်းမဈားရရ2ယောက်အဲအစိမ်းနာမည်မပေါ်တာရရှိအောင်မယ်အကိုရေနောက်ဆုံးအဲမြတ်သူသူရှေ့ရတယောက်အခုမြတ်သူသူအကိုအဲ့ဒီမိန်းမရောအကိုမေးရမှာလူမားနေလေကျမကလာမမင်းနဲ့ကျမအကိုကိုမပြောနိုင်ဘူးစစ်တယ်မစစ်ဘူးဒီခေတ်ကြီးမှာစစ်တလုံးလုံးနဲ့ပုံးနေရလေအများကြီးနှံဖန်သားလဲတော့တယ်မှာကျမတို့မိန်းမကြီးနေနေရတာတပုံကြီးအဲ့တော့အကိုကိုအကိုပဲသိမှာပေါ့အကိုဟာ strong ဖြစ်တဲ့ကောင်လားအိတ်နေတဲ့ကောင်လားဆိုတာဟုတ်လားကိုကြီးလေးကိုပြန်မေးလေအဲ့ဒါဆိုရင်လေကျမကိုမမင်းနဲ့ကျမကိုမေးရမယ်မေးဖို့မဟုတ်ဘူးကိုဆိုင်ချက်မြဲကြီးကျွန်တော်ဘသူ့ကိုမားတဲ့မတိုက်ခိုက်တယ်လို့တဲ့ကျွန်တော်ရင်လူရင်ကြီးတယောက်ပါတယ်ညီမအနေနဲ့သူများစကားတွေမယုံကြည်ပါနဲ့ကျမကသူများစကားတွေကိုယုံပြီးပြောတဲ့တည်းမှာလည်းမပါဘူးအကိုကိုကျမအချောက်ပါလို့လဲကျမပြောရတာတခွမှမရှိဘူး Okay အကိုမဟုတ်ရအကိုမနာနဲ့အကိုမဟုတ်ရအကိုမနာနဲ့ကျမကိုလာပြီးတော့ခလေးကဟို trauma ရတယ်ဘာတွေလားမပြောနဲ့အဲ့ဒါဆိုပြောနေရတယ်အချမ်းတဲ့လူတွေလည်းအကိုပြောက်ချင်းလိုက်ပြောကျမလိုမျိုးပဲချက်ပေါက်ချက်မှာစာလိုက်ဖို့ copy paste လုပ်ပြီးတော့လိုက်ဖို့ကျမတယောက်တည်းကိုပဲတိုက်တယ်လာပြီးတော့ပွဲမရှာနဲ့ဘာဖြစ်နေကြတာလဲဟမ်ဘာကိုအေးအေးဆေးဆေးကလေးထိုင်ပြီးတော့နေလို့မရဘူးလားကျမကဘာလို့ပွဲရှာနေကြတာလဲဟမ်ရေးပြီဆိုလို့ရှိရင်သမီးဆိုးကိုလည်းလာပြီးတော့သမီးဆိုးရေးလို့သမီးဆိုးပြောလို့ချက်ချားလူတွေကိုလည်းလိုက်ပ
လေဟမ်အဲ့တော့ကျမအခုသိထားတာဟုတ်ရဲ့မယားကြီးက19နှစ်မှယူတယ်ဂျားထဲမှာကလေးလေးရဲ့ဟိုအတော်နှစ်ယောက်ကိုတခါတည်းပေါင်းတယ်ဂျားထဲမှာလည်းတရားမဝင်နေရှိအောင်မယ်တရားဝင်ဒုတိယမယားရှိတယ်ဒုတိယမယားနဲ့ဒုတိယမယားနဲ့ကလည်းတစ်နှစ်ကျော်ကျော်လောက်ကွာပြီးတော့မှရတူတူနဲ့ယူတယ်။ဒါပေမဲ့ကွာလိုက်ရတဲ့အကြောင်းရင်းကလည်းဘာကြောင့်ကွာရဲ။ဘသူကဘသူ့ကိုချီချင်းလုံးလို့ကွာရဲဆိုအကိုအသီးဆုံးနေမှာပါ။ဒါတွေကကျမကပြညာပြတဲ့စကားတွေကိုကျမနားရအောင်ပြောတာမဟုတ်ဘူး။ကျမကိုအကိုနဲ့ပတ်သက်ခဲ့တဲ့အကိုနဲ့အိတ်ခဲ့ဘူးတဲ့မိမပေါင်းများစွာတဲ့ကကျမကိုလာပြီးတော့ပြောကြလို့ကျမအကိုကိုပြန်ပြောပြတာ။အဲ့တော့ကျမကိုလာရင်မပြောနဲ့။အကိုအိတ်ခဲ့ခွေးတဲ့မိမတွေကိုတယောက်ချင်းကိုဖုန်းခေါ်ပြီးပြန်လိုက်မေး။ဟဲ့ငါယောက်ျားစစ်လားမစစ်ဘူးလား။ငါယောက်ျားစစ်လားမစစ်လား။ငါညီလေးကနိုးနေလားအိတ်နေလားကွာကိုပြန်လိုက်မေး။โอเคเนาะจม้าเอาลาပြီးတော့လှုပ်ချိုတွေမရင်းနဲ့จม้าလှုပ်ချိုတွေကိုจม้าအရန်ယွံတယ်လူကြီးလူကောင်းစာမာတယ်ဆိုတော့အရေးသားရင်จม้าကိုအချိုးရလာမတတ်နဲ့จม้า I hate stop ဘူးจม้าအဲ့လှုပ်ချိုတွေမျက်နှာတွေချိုအပြောတွေချိုတွေလှုပ်ချိုလူတွေကိုจม้าအရန်မုန်းတယ်จม้าလည်းဘသူ့မှာလှုပ်ချိုမလှုပ်ဘူးจม้าယင်းနေရပါရင်ပါတဲ့အတိုင်းပဲပြောတယ်ယင်းနေရမပါရင်မပါတော့ပဲจม้าနေတယ်โอเคเนาะအဲ့တော့ဖြတ်ပြောအောင်မယ်ကျွန်တော်လည်းဘသူ့အပေါ်မှာလည်းမတိုက်ခတ်တယ်လို့ကျွန်တော်လူရင်ကြီးတယောက်ပါတဲ့အကူအကိုရင်ကြီးတဲ့ရိုင်းဆိုင်တော့အကူအကိုသိမှာပေါ့ညီမအနေနဲ့လည်းသူများစကားတွေကိုမယုံကြည်ပါနဲ့တမီးစိုး US အဆိုင်ရတဲ့ညီမဆိုင်လာရှင့်ခင်ဗျားတဲ့ညီမရဲ့လူတွေပြောတာနဲ့ကျွန်တော်ပုံစံကိုလေ့လာကြည့်ပါအောင်တဲ့ကျွန်မအကူကိုလေ့လာရအောင်လေကျွန်မယူမယ်ယောက်ျားလည်းမဟုတ်ဘူးရှင်ရှင်းလားကျွန်မပတ်သက်တဲ့ကျွန်မကြိုက်တဲ့ဖွာတဲ့လူတွေပဲကျွန်မလေ့လာတာကျွန်မအဲ့လိုမျိုးပုံစံကျွန်မမဖွာဘူးရှင်ကျွန်မမလေ့လာဘူးကူရကအချိန်လေးယူကျမနေလာကြအကြောင်းမရှိဘူးကျမကြိုက်တဲ့အညိုစင်ကျမယူထားပြီးပြီရှင်ကျမယောက်ျားဆိုအဲ့လိုညိုညိုမှကြိုက်တာအဲ့တော့လေတမီးစိုးကောက်ရတဲ့လွန်ခဲ့တဲ့2015ခုလောက်ခင်ရတဲ့ကြားဘူးပါတယ်တဲ့ညီမစိတ်ကားတဲ့ဘာသဘောမှားတဲ့ရေးတာမရှိနိုင်ပေမဲ့အောက်ကကွန်မန့်တွေအချို့ကလူမဆန်စွာတွေရေးကြတယ်တဲ့အဲ့တော့ကျမအောက်ကဖန်တွေကလူမဆန်စွာရေးတယ်ဆိုတော့အကိုတို့ကဖီးတယ်ဖြစ်တယ်ဒါဆိုရင်ကျမအကြောင်းကိုကျမအကြောင်းရဲ့ကိုအကိုတို့ဘက်ကဖန်တွေကလူမဆာစွာရေးရတယ်အကိုတို့လက်ခုပ်ရေးပြီးပြီးတော့ဝမ်းသာနေကြတာပေါ့အဲ့လိုလားလူသားချင်းစာနာတဲ့စိတ်ကလေးရှိကြလေကိုကိုပြောတာမကြကျမဖန်တွေကတို့ရောတို့ဝင်ရေးတာတို့ရောတို့ကျမရဲ့ဝေါ်ကတို့လာခွေနေကြဝေါ်ကျမလွတ်လပ်စွာတို့ပြောခိုင်းရေးခိုင်းနေခွေခိုင်းနေတအားတအားကြီးနေပါစင်နဲ့အရင်ရိုင်းနေကွန်မန့်တွေမှသာကျမဖြတ်ပြီးတာတောင်းတောင်းတော့ကျမ feel free to write ပဲကျမကကျမရဲ့ fan အကုန်ရေးခွင့်ရှိတယ် Okay နော်ကြိုက်တယ် 8.8 တဲ့ထပ်တက်အောင်မှာဆက်ရှင်းအောင်မှာနောက်ထပ်ပေါ့ချတောင်ကြံသေးတယ်အဲ့တော့လေညီမကလည်းဘာဘောမှရေးတာမရှိပေမဲ့အောက်က comment အချို့ကလည်းလူမဆန်စွာရေးကြတယ်အကိုရေလူဆန်တဲ့အလုပ်ကိုလုပ်ရင်လူဆန်တဲ့ comment ပဲရမယ်လူမဆန်တဲ့အလုပ်ကိုလုပ်ရင်တော့လူမဆန်တဲ့ comment ပဲရမယ်အကိုအဲ့ဒါအားလုံးက what you did what you get ပဲအကိုဘာလုပ်ခဲ့လဲအကိုဘာပြန်ရလဲပုံမှာပဲမူတည်တယ်ကျမကိုလာမမေးနဲ့ကျမကိုလာပြီးတော့ apologize မလုပ်နဲ့အကိုလုပ်ချင် live stream ပြီးတော့တနိုင်ငံလုံးကိုကျမခုပြောလို့မျိုးတနိုင်ငံလုံးကိုပြောချလိုက်တောင်းပန်လိုက်ငါယောက်ျားစစ်ပါတယ်ဆိုပြီးတော့တောင်းပန်လိုက်ရှင်းတယ်နော်ကျမကိုလာမမေးနဲ့အဲ့တော့စိတ်ထဲကိုရတော်တော်အဆင်မပြေဘူးခင်ဗျာတဲ့ကျွန်တော်တို့အတွက်တော့တိတ်ခါကြเสียအရန်ဖြစ်နေတယ်ခင်ဗျာတဲ့ကိုချင်းစာသိရှိရင်ဖြတ်ပေးပါတဲ့စိတ်ချကျမအဲ့ဒီ post ကိုဖြတ်ပေးမယ်ကိုစိုက်ထက်မြတ်ဘာလို့လဲဆိုတော့ကျမလူသားချင်းစာနာပြီးကျမဒီလိုမျိုးလေးနောက်ပြီးတော့ရေးလိုက်တာဟာအကိုနဲ့အကိုရဲ့မွေးစားသားလေးအတွက် trauma ရသွားတယ်ဆိုရင်ကျမပြန်ပြီးတော့ဖြတ်ပေးမယ်ဒါပေမဲ့ကျမကိုယောက်ျားစစ်လားဆိုတော့လာမမေးနဲ့အဲ့ဒါကျမဖြေရမယ်မေးဖို့မဟုတ်ဘူးအကိုကိုဖြေအကိုအိတ်ခဲ့တဲ့မိန်းမတော့36ယောက်ကိုဖြေခိုင်း Okay နော်တော့ပဲပြောမယ်ညီမဘက်ကလည်းကျွန်တော်တကယ်အချောက်ဆိုရင်ညီမမှန်တယ်လို့မြင်ညီမတင်လိုက်ပါတယ်ညီမတော့မတင်ဘူးဒါပေမဲ့အကိုနဲ့အိတ်ခဲ့တဲ့အကိုရဲ့မိန်းမတွေတည်းကလာပြောကြတာဒါကြောင့်မလို့ကျွန်မအခုမှသိတာနော်ကျွန်မဒီနေ့မှသိတာအခုလေးနေကျွန်မဒီအကိုကို live မလွှင့်ခင်လေးတွေမှသိတာဒီအကြောင်းကရေးထားတယ်အကိုအကြောင်းကျွန်မဒီမှာ data နဲ့ရေးထားတယ်ပြောဖို့ပြန်နော်အဲ့တော့ကျွန်တော်အကောက်ပါတဲ့စိတ်နှောက်ယှက်ဖြစ်သွားရင်ခွင့်လွှတ်ပေးပါတယ်ညီမကိုလေးစားမှုနဲ့ပြောနေတာပါကျွန်မလည်းအကောက်ကို due to respect နဲ့ဂရုပေးပါတယ်ကျွန်မဒီလိုနောက်ပြီးတော့ဘာမှမရည်ရွယ်ပဲရေးလိုက်တဲ့ post တွေကျွန်မပြန်ဖြတ်ပေးမယ် okay နော်
ဒါဆိုရင်ကျမနဲ့ကိုစိုက်ထက်မြတ်တဲ့ကိစ္စရှင်းပြီအဲ့တော့တစ်ချက်တော့တောင်းပန်လိုက်မယ်မြတ်သူသူကိုစောက်ပေါ်ရေလောက်ပြီးအရန်တော့ကြွားမပြပါနဲ့လို့ငါချမ်းလာတာငါတည်ဆုံးပါလို့ငါမရှိရလဲငါတည်ပါတယ်ငါရှိရလဲငါတည်ပါတယ်စောက်ပေါ်ရေလောက်ပြီးတော့မကြွားပြပါနဲ့လို့ကိုမရလေးကိုနိုင်အောင်ထိန်းလိုက်ပါဦးကျမတို့မျက်လုံးရည်တအားရည်နောက်လို့ပါပရိသတ်ကြီးပရိသတ်ကြီးအေးဘယ်လောက်ရှိသွားပြီတော့အနနာကြီးဘယ်နှမိနစ်တည်းရှိနေပြီတော့ဟုတ်တယ်တော်တော်တဲ့လာပြောလဲငါကကဲပြောမှာငါသမိုင်းမှာဖုံးခွေရပါတခုမှမရှိဘူးလူစားတွေကိုလုံရင်လူဆန်တဲ့ comment တွေရမယ်လူသားဆန်တဲ့လူတွေဝင်ရမယ်လူမဆန်တဲ့အလုပ်တွေကိုလုံပြီးတော့စောက်ပေါ်တွေလုံပြီးလှုပ်ချော်ပြလို့ရှိရင်တော့လူသားမဆန်တဲ့အောက်တန်းသားတွေအားကိုလှုပ်ချော်ပြီးတော့ဝင်ရတာပဲခံရမယ်ဒါ universal truth ပဲရှင်းနော်လူသားဆန်ကျင်တဲ့ post တွေရချင်ကိုလည်းလူသားဆန်အောင်လုပ်ကိုနေချေခဲ့တဲ့မိန်းမတွေကိုကွာခဲ့တဲ့မိန်းမတွေဘလို့တွေနဲ့ဘဝတွေခါပြီးတော့ကြံခဲ့လဲဆိုတာကိုပြန်တွေးကျမအဲ့လောက်ပဲပြောမယ်။ကျမအဲ့လောက်ပဲပြောမယ်။ရှင်းတယ်နော်။ကွာပြီးမှယူလာလား။ဖောက်ပြန်လိုက်လို့ကွာလိုက်ရတာလားဆိုတော့အကောအကူအတီဆုံး။ကွာကိုအတီဆုံး။ကျမတို့လာမပြောနဲ့။နော်။ဒါပေမဲ့အကုန်လုံးကကျမတို့သွေးမရဲဘူး။ကျမတို့သွေးမရဲဘူး။ကျမတော့ဒီလောကလုံးစောက်ရုံမဆိုင်တာ။ကျမစောက်လူဆိုင်ကြလူတယောက်မှမရှိတာ။မမွေးသေးဘူးဒီလောကမှာ။ကျမလေသဘောကောင်းရင်လေကျမလေကျမအလွားပေါင်းဆိုလူတန်းသားပေါင်းဆိုကျမပေါင်းတယ်ကျမအကုန်လုံးပေါင်းတယ်စိတ်တမ်းမခွဲဘူးလူသားဆန်တဲ့စိတ်ရှိရလူတန်းကျမပေါင်းတယ်အေးဘလောက်ပဲချမ်းသာပြီးမီလီယံနာဖြစ်နေပြီစီလူသားမဆန်တဲ့စောက်ပဲ့တယ်ဆိုကျမကရုတ်မဆိုင်တာရှောလာအဲ့တော့ကျမကိုလာပြီးတော့လူကြီးလူကောင်းဂျန်တမန်ဆန်ဆန် comment လေဟို sorry comment နဲ့လေ chat box မှာလာပြီးတော့မရေးနဲ့ဒီမှာအားလုံးမြောင်ပြလိုက်ငါဖတ်ပြတာမဟုတ်ဘူးဒီမှာမြင်လားဒီမှာမြင်လားစိုက်ထက်ညက်ဆိုပြီးငါ့ကိုပုတ်ရတယ်မြင်လို့သူပုတ်ရတဲ့ဟာကိုဖတ်ပြနေတာရှင်းတယ်နော်အားလုံးကကိုလောက်ခဲ့တဲ့အတိတ်ဟာကောင်းရဖို့လိုတယ်မကောင်းရင်လည်းမကောင်းလို့ကျမတို့တတိရှိရှိပြောချောက်လိုက်ဟုတ်တယ်အတိတ်ကြောင့်လည်းမကောင်းဘူးပြီးခဲ့တာရေးပြီးပြီမလှည့်မကြည့်တော့ဘူးရောက်တဲ့နေရာနေကောင်းအောင်ဆက်ချောက်မယ်ဆိုပြီးတော့တတိရှိရှိနဲ့ကျမတို့တွေးရှိရှိနဲ့ပြောချောက်လိုက်ကြောင်တော့တက်ခိုးတော့မလုံနဲ့ဆောက်ချိုးတွေကကိုကိုကိုတို့ကိုတို့ပဲအမလေးမြစ်တာရှင်မာကြီးတွေတစ္ဆာရှင်မာကြီးတွေဟမ်ဟောက်ကြားကောင်းကြီးလိုပဲရှင်နာရမ်းရှင်နာငါနေလို့ဆိုတာဒါ live ကိုလုံးတင်နေပေါ့เนาะလုံးတင်နေလို့တွေးလို့ဒါမျိုးတော့ဒီ live လေးကိုတက်လာပါဆိုဟိုအဓိကတော့အမျိုးသားကိုထိခိုက်တာပေါ့เนาะအကို့ကိုအများကြီးထိခိုက်ပြီးတော့ပြောတာပေါ့เนาะဒါပေမဲ့အကို့ကိုကြတော့မျိုးတော့မပြောစီခြင်းဆိုတော့အကွက်မျက်သူလူမျိုးမဟုတ်ဘူးမျက်သူလူမျိုးမဟုတ်ဆိုတော့သူစိတ်ယောက်ျားလေးလေးယောက်ျားလေးဆိုစိတ်ဆက်တယ်စိတ်ဆက်တော့ဟိုစကားအမားကြီးပါမှာဆိုလို့စကားအမားကြီးပါမှာဆိုလို့မျက်သူကကြတော့အဲ့လိုမပြောစီခြင်းဘောเนาะအဲ့တော့ကိုကသူနဲ့ပတ်သက်နေတဲ့တရားဝင်မင်္ဂလာဆောင်လက်မှတ်ထိုးထားတယ်တရားဝင်အမျိုးသမီးလည်းဖြစ်တယ်ပြီးတော့ဟိုကိုကြောင်မို့လို့ပေါ့နော်ထားပါတော့မြတ်သူတို့လိုအနုပညာရှင်မို့လို့ကဲလို့သူအပြင်လူတယောက်ကိုယူလိုက်မယ်ဆိုလို့ရှင်တော့သူဒီတန်ဒီမခံရဘူးပေါ့နော်အဲ့တော့ကိုလိုအနုပညာအလုံးလုပ်တဲ့သူကိုယူလိုက်မိတဲ့အတွက်ကြောင့်မလို့လူစိတ်ဝင်စားကသူများချက်ကိုခံရတယ်အဲ့အတွက်ကြောင့်မို့လို့မြတ်သူတို့တွေတင်လိုက်တဲ့ page မြတ်သူတို့ရဲ့ page တွေတို့ account တွေရနေပြီးတော့မှတင်လိုက်တဲ့စာလေးတွေပုံလေးတွေရရိုးရိုးလေးတွေပဲဒါပေမဲ့ကိုတွေကိုတစ်ချိန်လုံးစောင့်ကြည့်နေတဲ့ page အတူတွေရှိရဲပြီးရင်အဲ့လိုပေါ့နော်ဟိုစာရှင်ကြီးတွေထထရေးတဲ့သူတွေရှိရလေအဲ့တော့ဒီလိုစာရှင်ကြီးတွေထထရေးတဲ့သူတွေအကြောင်းမလို့ကိုရီအကြောင်းနေရပို့ပြီးတော့များသွားတယ် page အတုတွေကနေပြီးတော့ page အတုတွေကနေတင်တဲ့ဟာအကြောင်းမလို့ပို့ပြီးတော့များသွားတယ်အဲ့တော့ဟိုပြောချင်တာကတော့မြတ်သူကတင်လို့ဆိုတော့မြတ်သူတင်တဲ့အကြောင်းအရာကမြတ်သူကတော့ social မှာနေတဲ့သူဖြစ်တဲ့အတွက်အကြောင်းမလို့မြတ်သူ follow လုပ်ထားတဲ့သူအခုဆိုရင် page မှာဆိုလို့ရှိရင် 1.8 million ရှိတယ်အဲ့တော့ဒီ 1.8 million ဒီမြတ်သူကိုချစ်ကြတဲ့သူအများစုဖြစ်တဲ့အတွက်အကြောင်းမြတ်သူပျော်ရွှင်မှုလေးတွေပြီးတော့ကိုဘဝရဲ့အမှတ်တရလေးတွေပေါ့နော်ဒါလေးတွေကိုပဲမြတ်သူကတင်ပြတာတင်ပြတဲ့ခါကျတော့အဲ့တင်လိုက်တဲ့အကြောင်းအရာတစ်ခုကမြတ်သူတင်လိုက်တာတစ်ခုပဲဒါပေမဲ့ပြီးရင်ဟိုကိုမပြောတဲ့ဇာတ်ကားတွေကိုမလုပ်တဲ့အပြုမူတွေအကုန်လုံးကို page ဘောင်းဆောင်ကနေပွဲရှာတယ်
ဒါကတော့တို့ကတို့စီပွားရေးတို့ကလူများတကာရဲ့ဟာကိုပျော်ပြီးတော့မှပွဲရှာပြီးတော့မှလောက်ရတာကြတော့ဒါတို့စီပွားရေးဖြစ်နေတာပေါ့နော်အဲ့တော့ဟိုဒီအောက်ဒီမှာဆဲတဲ့သူများမယ်ဒီအောက်ဒီမှာဒီအောက်တွေမှာဆဲတဲ့သူများမယ်ရှဲတဲ့သူများမယ်ဆိုလို့ရှိရင်သူတို့ငွေဝင်တယ်အဲ့တော့သူတို့ကသူတို့အလုပ်ကိုသူတို့လုပ်နေတာအဲ့တော့ကိုကသွားရရောလဲပြောလို့မရဘူးအဲ့တော့မတ်သမီးဆိုအနေနဲ့မြတ်သူကိုကြည့်မရဘူးဆိုတာကမြတ်သူနဲ့အပြင်မှာတွေ့ဘူးလို့မြတ်သူကြောင့်နင့်နာဘူးလို့ကြည့်မရတာလားဒါမှမဟုတ်လို့ရှိရင်ဒီကာလအတွင်းမှာမြတ်သူတင်လိုက်တဲ့ဟာလေးတွေပေါ့နော်အဲတင်လိုက်တဲ့ဟာလေးတွေကြောင့်မလို့ကြည့်မရတာလားဆိုတော့မြတ်သူလည်းသိချာတော့မသိဘူးပေါ့နော်အဲ့တော့ဟိုကို page မှာကိုကိုချက်ကြတဲ့သူတွေနဲ့အဲတတ်နိုင်တဲ့လောက်ပဲပျော်ပျော်အောင်ပေါ့နော်အဲစိတ်ရှင်းအောင်လုပ်တာပေါ့နော်အဲ့တော့ဒီနေ့မှာအိမ်မကသူအချက်၃ချက်ရှင်းသွားတယ်လို့ပြောတယ်ဒါပေမဲ့အဲ့အချက်၃ချက်ဘာလဲတော့သူမသိဘာလို့လဲဆိုတော့ဟိုကိုနဲ့မဆိုင်တဲ့ဟာမျိုးနားမထောင်ဘူးကိုနဲ့ဆိုင်တဲ့အကြောင်းအရာကိုပဲနားထောင်လိုက်တဲ့အခါမှာသူကကိုဆိုင်ထက်မြင့်ဆိုရယ်နာမည်နဲ့တက်ပြီးတော့ကိုပြောတယ်အခုဒီကိစ္စမျိုးသူကရှင်းလိုက်တယ်ဆိုတာကပွဲဖြစ်ချင်လို့တော့လုံးဝမဟုတ်ပေမဲ့မျိုးသူအမျိုးသားတိတ်ခါရှိတယ်မျိုးသူအမျိုးသားတိတ်ခါရှိတယ်အဲ့တော့မျိုးသူမျိုးသားစိတ်တူတက်တယ်စကားအမှားပါမှာကြောက်တယ်အဲ့ဒီအတွက်ကြောင့်မလို့မျိုးသူကပဲသူနဲ့တရားဝင်လက်ထပ်ထားတဲ့အမျိုးသမီးတယောက်အနေနဲ့ကိုနာမည်ကြီးလဲပါနေတယ်အဲ့ဒီအတွက်ကြောင့်မျိုးသူကဒါလေးကိုပြောပြတာပေါ့เนาะအဲ့တော့အဲ့အမဝင်ကြည့်နေပြီးတော့ join မယ်ဆိုရင်လည်း join လို့ရတယ်မြေသူကြောက်တတ်တဲ့တွေမှာတော့မပါဘူးရှင်မြေသူသူများကိုလည်းဂယူဘယ်လိုပြောမလဲအာဂယူမဆိုင်ပဲနဲ့ကွာနင်တို့ဘာပြောဆိုတဲ့ဟာမျိုးလည်းမဟုတ်ဘူးမြေသူကိုလေးစားသမှုပြင်မြေသူလေးစားသမှုနဲ့နေတယ်အဲ့လိုပဲအကိုကသူပြောမယ်ဆိုလို့ရှင်ဟိုမြေသူတို့မင်္ဂလာမဆောင်ရင်လုံးနေရဖြစ်ကြတဲ့ခရက်တွေပေါ့เนาะဖြစ်ကြတဲ့ခရက်တွေအဲ့ခရက်တွေကနေပြီးတော့စားလိုက်တဲ့ကိစ္စတွေကနေပြီးတော့အခုဒီနောက်ပိုင်းမှာဆိုရင်အလိုနောက်ဆုံးဘယ်လောက်တိတော့ဖြစ်လာလဲဆိုတော့အခုအလိုအချောက်တို့ဘာဖြစ်တယ်ညာဖြစ်တယ်လို့ပြောတယ်နောက်ဆုံးငွေစားသားနဲ့ပြန်ပြီးပေးစားတာမျိုးတွေနောက်ဆုံးသူဆိုရင်လည်းငွေစားသားလေးနဲ့ပြန်ပြီးပေးစားတာမျိုးတွေဆိုတော့ဒါလူပောင်လူစီကံတွေမှာလုံးတဲ့တဲ့ကိစ္စတွေတော့မဟုတ်ဘူးဒါပေမဲ့ပျော်စီပြက်စီဆိုတဲ့ပုံစံမျိုးနဲ့သူတို့ကတော့တင်လိုက်ပြီးမယ်သူတို့တင်လိုက်တဲ့ဟာကပုံမှန်လူတယောက်တင်တာနဲ့တော့မတူဘူးလေနော်သူတို့လည်းဒီလိုလူတကာကိုစာအရှိကြီးတွေထထရင်းရင်းနဲ့လူသိများလာတဲ့သူတွေဖြစ်တဲ့အတွက်ကြောင့်မလို့သူတို့ဆိုလို့ရှိရင်တော့ဘသူကြောင့်ဘယ်လိုပြောမလဲဆိုတော့သူတို့အောက်မှာဝင်ကြည့်ပေးနေတဲ့သူတွေရှိတယ်အဲ့တော့ကြောင့်မလို့မြတ်သူကလေးစားတတ်မှုအနေနဲ့အကိုကနေပြီးတော့သူ့အကောင့်စင်နဲ့သူတင်ထားတဲ့ post တစ်ခုပေါ့နော်သူတင်ထားတဲ့ post တစ်ခုပေါ့အဲ့ post တစ်ခုရဲ့အောက်မှာအဲတချို့ဆိုမြတ်သူတို့ပုံတွေပါပါတယ်အဲ့တော့သူကချက်ပေါက်ကနေပြီးတော့ပြောလိုက်တာပေါ့နော်အဲကျွန်တော်ကိုဘာလို့ယောက်ျားမစ်ဖို့လို့ထင်ရတာလဲဒီလိုမျိုးပြောတာကျွန်တော်တိတ်ခါကြရတယ်ဆိုတဲ့ဟာနဲ့သူဖက်ပြသွားပါတယ်သူ print နေပါတော့သူတေချာပြင်ဆင်ပြီးတော့ထုတ်ထားတာဆိုတော့လေအဲ့တော့သူဖက်ပြသွားတဲ့အကြောင်းအရာပေါ့နော်အဲ့တော့အဲ့ဒီဟာလေးကိုအဲ့ဒါနဲ့ပဲပြောလေမင်းသူပြောချင်တာကလေတကယ်လူကြီးလူကောင်းဆန်တယ်ဆိုလို့ရှိရင်ချောက်တယ်လို့ तू ကပြောတဲ့အတွက်ကြောင့်မလို့ဒီကအဲ့လိုမဟုတ်ဘူးပေါ့နော် तू ညီမ၃ယောက်ဈေးဝယ်ထွက်တယ်လို့ပဲတဲ့ဆိုတဲ့ဇကားကအဲပြောအတူအောက်မှာရင်းနေ comment နေရောအရာကကွာလူတစ်ဖက်သားတိတ်ခါထိကြိုက်တယ်အဲ့ဒီအတွက်ကြောင့်မလို့ကိုတွေကအရှိရှိမဖြစ်ချင်လို့ချက်ပေါက်မှာ तू ပြောတာချက်ပေါက်မှာအေးစစ်စစ် तू ပြောလိုက်တယ် तू ပြောလိုက်တယ်ဆိုရင်အမှားတွေက तू မကျေနပ်ဘူးလို့ရှိရင်လည်းချက်ပေါက်မှာပြန်ပြောလို့ရတယ်အဲမီးပြတ်တော့မှာလားမသိဘူးသူမေးမိပြတ်သွားပြီ။ကဲခဏလေးနော်။ပေါင်းကြီးမေးရတဲ့မှာ။မီးလေးတင်မလားမြန်မာနိုင်ငံမှာနေရဆိုတော့လေနော်။မြန်မာနိုင်ငံအတန်လေးဒန်လေးပေါ့နော်။အဲ့တော့လည်းသူပြောချင်တာကတော့အဲမီးတော့နည်းနည်းလေးစူးနေတယ်။အဲ့တော့ပြောချင်တာကသူတင်လိုက်တဲ့အကြောင်းအရာကကိုရီကိုပုတ်ခတ်နေတာရဲ့အထင်မြင်လွဲမှားစေတဲ့အကြောင်းအရာလေးဖြစ်တဲ့အတွက်ကြောင့်မလို့အကိုကချက်ပေါက်မှာပြောတာကိုတကယ်လူကြီးလူကောင်းတယောက်ဆိုရင်ချက်ပေါက်မှာစာပြန်ရတယ်ချက်ပေါက်မှာစာပြန်ရတယ်စာပြန်ပြီးတော့ဘာပြောအောင်လဲဆိုရင်ကျမကတော့သူများတွေပြောလို့ရှင်ကိုဒီလိုပဲထင်လို့ပြောတာရှင်ဟုတ်ရင်နာမဟုတ်ရင်မနာနဲ့အဲဒါမှမဟုတ်လို့ရှင်လည်းအဲကျမမသိလို့ပြောလိုက်တယ်ရှင်မဟုတ်ဘူးမလားပြီးပြီလေဒါပဲလေဟုတ်တယ်မလားပြောတဲ့အကြောင်းအရာကပြောတဲ့အကြောင်းအရာကထမင်းစားပြီးပြီလားလို့မေးတာ ਉਹ ငါအိမ်သာသွားပြီးပြီလို့ပြောစရာအကြောင်းမရှိဘူးထမင်းစားပြီးပြီလားလို့ဒီကမေးလိုက်တယ်ဆိုရင်ထမင်းစားပြီးပြီဓမ္မမဟုတ်မစားရသေးဘူးပတ်သက်တဲ့ကိစ္စကိုပဲပြောရတယ်မရဲ့တေးလားဒီမှာအိမ်သာတွေကပြန်လာတာလို့ပြောရတာမဟုတ်ဘူးပြောချင်တဲ့သဘောကွာဟိုမတူဘူးပေါ့နော်မြတ်သူပြောချင်တာခဏလေးနော်မေးလေးမဲ့လမ်းပဲမတူဘူးမှအဲ့တော့ပြောချင်တာကအကိုကမြတ်သူပြောတာကမြတ်သူယောက်ျားဒီ6ပြည့်ကင်းသဲလဲစဉ်အရန်တိတ်ခါတမာတိရှိတော့လူလို့မြတ်သူကဂုံမွှန်းနေတာမဟုတ်အမြဲတမ်းပြောတယ်အကိုကရင်တော့ဆိုးခဲ့တယ်လို့ပြောတယ်
ဒါပေမဲ့အခုမျက်စုနဲ့တွေ့ပြီးတော့တော်တော်စိတ်လျှော့လာတယ်တော်တော်လိမ်ပါလာတယ်ပေါ့နော်ဆိုတော့ကိုကဒါလေးကိုတော့မှပဲသူ့ကျေးဇူးတင်တယ်ကဘာလို့သူရမ်းစိတ်ချမ်းလူချမ်းစိတ်ချမ်းလူချမ်းကိုနဲ့စပြီးတော့လို့ကြိုက်ပြီဆိုတဲ့အချိန်ထဲမှာသူစိတ်ချမ်းလူချမ်းဖြစ်တာကိုမျက်စုကတိတယ်အဲ့တည်းကြောင့်မလို့သူတော်တော်လျှော့လာပြီလို့ပြောတာပေါ့နော်အဲ့တော့မတမီးဆိုးအနေနဲ့ပေါ့နော်ဟိုအကိုကိုအဲထားပါတော့ဘသူနဲ့ living together နေခဲ့ပြီးတော့ညီမဘယ်နှယောက်ကိုဘယ်လိုလုပ်ခဲ့တယ်ဆိုတာအဲ့ဒီလူတွေထဲမှာမတမီးဆိုးရဲ့တူမပါသလားဒါမှမဟုတ်ရင်မက်သမီးဆိုရင်ညမပါသလားဒါမှမဟုတ်ရင်မက်သမီးဆိုမွေးထားတဲ့တမီးပါသလားဒါမှမဟုတ်ရင်မက်သမီးဆိုရဲ့အမျိုးတွေကပါသလားဒါဆိုဒါလေးတစ်ချက်သိချင်တာဘာလို့လဲဆိုတော့အဲ့လိုမျိုးပါနေလို့ရှိရင်ဒါကာယကံရှင်အတိုင်းဝိုင်းဖြစ်သွားတယ်အဲ့လိုကာယကံရှင်အတိုင်းဝိုင်းရပြောတာမျိုးဆိုလို့ရှိရင်တော့မျက်သူကလက်ခံတယ်ဘာလို့ဆိုတော့တကယ်ဖြစ်ခဲ့တဲ့သူကပြောတယ်ဆိုလို့ရှိရင်တော့ဒါတကယ်ဟုတ်လို့အခုကကြတော့ဘဲပဝေသနီရဲကသူ့ကိုကိုနဲ့ပတ်သက်တဲ့ဒေတာတွေတော့ပို့ထားလဲမျက်သူတို့မသိဘူးမျက်သူတွေပတ်သက်တဲ့ data တွေဘယ်သူကဘယ်ချိန်နဲ့တော့ပို့ထားလဲမျက်သူတို့မသိဘူး။ဘာလို့ဆိုကိုကသူများကြောင့်တိတ်စိတ်ဝင်စားလို့နော်။သူများကြောင့်တိတ်စိတ်ဝင်စားတဲ့အတွက်ကြောင့်မလို့ကိုကကိုကြောင့်ပဲကိုစိတ်ဝင်စားတဲ့အတွက်ကြောင့်မင်းပြောရင်လိုတဲ့သူလည်းရှိမယ်မလိုတဲ့သူလည်းရှိမယ်။ဒါပေမဲ့အမောက်တစ်ခုပြောချင်တာကအမောက်မှာနားနှစ်ဖက်ပါတယ်ညလုံးနှစ်ဖက်ပါတယ်။နားဆိုတာမှာတစ်ဖက်သေးကပြောတာကိုနားထောင်မှာမဟုတ်ဘူး။နှစ်ဖက်ရှိတယ်။အမောက်ကိုညမမသိဘူးနော်အခုကိစ္စလေးဖြစ်လာမှတက်လာ။အမောက်ကိုလက်စုပ်ခိုးပါတယ်လို့သူများတကာကဆွဆွဲတော့အမခံရခဲ့တယ်မလားအမခံရခဲ့တယ်မလားတကယ်ကိုယ်တယ်မကိုယ်တယ်ကတော့အမတို့ပဲသိမှာတော့မျက်သူမသိဘူးဒါပေမဲ့အဲ့လိုမျိုးပြောတဲ့အချိန်မှာအဲ့ဒီတခြားတယောက်ကနေပြီးတော့ငါ့ကိုလက်စုပ်ခိုးပါတယ်လို့သူများကိုပြောထားတာကိုအမပြန်ရှင်းရချင်အမခံရခဲ့တယ်မလားဒါပေမဲ့အဲ့ဒီဟာတကယ်ဟုတ်မဟုတ်ဆိုတာကိုသူတို့ကအမကိုလာမမေးတဲ့လူမျိုးအခုအမပြောနေတဲ့အကြောင်းအရာတွေကိုတကယ်ဟုတ်မဟုတ်ဆိုတော့လေမင်းတို့ကမလာမမေးခဲ့ဘူးလေမင်းတို့ကလာမမေးခဲ့ဘူးလေအကိုကအကယ်လို့တခြားတယောက်ယောက်ကများအဲ့လိုတကယ်လုပ်ခဲ့သည်ရှိတော့မင်းတို့တည်တာပဲအဲ့ဒီနဲ့မင်းတို့ဆက်ပြီးရှင်းမယ်နော်မအဲ့လေတနေ့ကယောက်ျားအကြောင်းပဲပြောနေမပြီးနိုင်ဘူးချစ်လို့ယူထားတဲ့ယောက်ျားလေအဲ့တော့ဒီယောက်ျားနဲ့ပတ်သက်တဲ့ကောင်းခြင်းကိုလည်းကိုခံရမယ်ဆိုးခြင်းကိုလည်းကိုခံရမယ်နော်အဲ့တော့အမကတော့ဟိုအမယောက်ျားအမရမ်းချစ်တယ်။မယောက်ျားအမရမ်းချစ်တယ်အဲ့တော့ကြောင့်မလို့သူနဲ့ပတ်သက်တဲ့အားဆိုရင်အမတက်နိုင်တယ်လို့ဟိုကိုရီးယားသူများနဲ့မတူသူများနဲ့မတူဘူးလေနော်လူပြိုအပြိုအဲ့လိုမျိုးယူထားတာမဟုတ်ဘူးအကိုကအိမ်အောင်ကွဲခဲ့မှုတွေအတွက်ကြောင့်မလို့လူကအဖြစ်ကိုရှာတတ်တယ်အကိုအဲ့လိုအဖြစ်ကိုရှာတတ်တာဖြစ်တဲ့အတွက်ကြောင့်မလို့ဟိုကိုကပိုးပြအနေထိုင်တော့စင်ကျင်တာပဲပေါ့နော်ဒါပေမဲ့ဟိုကိုနိုင်ငံရဲ့လူတွေကလည်းတခုခုဆိုအစာရှည်ကြီးထထရေးပြီးတော့အလိုနည်းနည်းဘယ်လိုပြောမလဲပွဲရှာတာလားအဲ့လိုပြောတာလားအဲ့အဲ့လိုလေးရှိတဲ့အခါကျတော့မင်းတို့ကလည်းအခုဒဲပေါ့နော်ဒဲဆိုတော့မင်းတို့ကတော့မဟုတ်တာမှန်မှန်တာလည်းမလုပ်ထားတဲ့အတွက်ကြောင့်မလို့အကယ်လို့အကိုကတခုခုမဟုတ်တာလုပ်ထားတယ်ဆိုလို့ရှင်ရင်တရားဥပဒေရှိတယ်ပြီးတော့အခုမက်သမီးဆိုးကဒီအကြောင်းအရာတွေကိုတစ်ဖက်ပြောတဲ့စကားနဲ့ပဲအမကပြောတာတစ်ဖက်ပိတ်မလို့အောင်မတစ်ဖက်ပိတ်မလို့အောင်တကယ်ဟုတ်လားမဟုတ်ဘူးလားဆိုတော့အမဆုံးဖြတ်ရမယ်။နောက်ဆုံးအမကအကိုကနေပြီးတော့အမချက်ပေါက်ကိုယဉ်ကျေးသမှုနဲ့ချက်ပေါက်ဆိုတာကြတော့လေ privacy အနေနဲ့ကွာတိလာသူနဲ့ကိုပဲတိပြီးပြောတဲ့စကား။အဲ့ဒါကို public မှာချပြရဲဆိုတော့အောက်တန်းစားအလုံးမှာဘာလို့လဲဆိုတော့ဒီချက်ပေါက်မှာလာပြီးပြောပြရဲလာပြီးတော့ရှင်းပြရဲဆိုတာလေပြဿနာတွေကိုအရှိအရှိမဖြစ်ချင်လို့ပြဿနာတွေအရှိအရှိမဖြစ်ချင်တဲ့အတွက်ကြောင့်မလို့ဒါကကိုရီးယားအကောင်းကမှုလေးပြပြတာပေါ့နော်အဲကလို့အဲ့ဒီအချိန်မှာအမားနေပြီးတော့ဒီလိုဆိုတဲ့ဟာမျိုးကိုအမသိထားသမျှကိုပြောလိုက်လို့ရှိရင်သူတို့တွေကလည်းစာချုပ်စာတမ်းနေတက်သေးတက်ကံရရလူတက်သေးပစ္စည်းတက်သေးစာချုပ်တက်သေးနေမျိုးသူတို့ကပြန်ရှင်းမယ်လေအဲ့လိုပြန်ရှင်းလို့မှအမကမဟုတ်ဘူးဟိုဘက်ကပြောတာပိုခိုင်းမာနေပါတယ်ဆိုလို့ရှိရင်ဟိုဘက်ကပြောတာပိုခိုင်းမာနေပါတယ်ဆိုလို့ရှိရင်လေအဲ့ဒီလူဘသူစားမင်းတို့ပြောပြလိုက်ဒါဆိုမင်းတို့ပြန်ပြီးတော့ရှင်းလို့ရသွားပြီလေအမကဂျာရဲရနေပြီအမပူလောင်စရာလည်းမလိုသလိုအမကိုရက်တွေခက်ပြီးတော့လေဟိုဘယ်လိုပြောလဲအော်ဂျီစီပြောနေစရာမလိုဘောနော်အမကကိုအေးစစ်စစ်လေးနေလို့ရတယ်လေအမကကိုအေးစစ်စစ်လေးနေလို့ရတယ်အဲ့တော့အခုအမရဲ့အောက်ဖဲကိုလှမ်းမယ်လို့မစမ်းသာဘူးနော်ဟိုအမစိတ်ထဲမှာလေဒီလိုတွေလာပြောနေလို့ငါအောက်ဖဲကိုနောက်တစ်ယောက်ကလှန်တော့မလာလို့မတင်တဲ့နော်ညီမအဲ့လောက်စိတ်တဲ့အောက်ဖဲမကြောက်ဘူးစိတ်တဲ့အောက်ဖဲမကြောက်ဘူးညီမကဆိုင်တဲ့အကြောင်းအရာပဲပြောမှာညီမဆိုင်တဲ့အကြောင်းအရာပဲပြောမှာအဓိကကအဲသူကလေ influencer လေးအမရဲ့ဟုတ်လား
तू आ रहा भालू लो डाले रहा मैं तुम्हें दी बोनो तू तू आ भाने ने मैं चिले ले मैं तुम्हें दी बो ढाबी में वो फलों भी अमले सो अकेलो ठाबा रो मैं तुम वो तुम यहाँ जाओ युधारे सोल्यूशन ये ऐ कह कह शे म्यूटा मीगा ठीक है जीरा माने रे दूले ते चो जाओ यारे जाओ ले वो आ वो मैं प्योर रो वो सोड़ा का ते पैक म्यूटा मीगो अकेलो तुम आ भवा शी दे रे तू शे से या महा शी दे रे ऐ तो जाओ मलो गोवा था हो अकेला ढाबी में अलो लै लै भी रो फोने लुरिया शी रे बोनो शी रो โอ้ตองตองลอกก็ตองตองลอกก็ก็ไอ้สามไม่ใช่บ่าวบ่าโลแล้วซะรอหนูซอตะผัดไปไม่ผิดอ๋อโลเลยกูแล้วตูเมียเปียวเรหาเนี่ยเปียวเรสกาตะคูเรเนี่ยเวกูแล้วซ้อมผัดเตะหลุไม่หอดอะเมียตูโกบดัวก็บลูเปียวนี่บ่าเลยสุแล้วอ๋อเองหละหละบ่าซอลาเปียวเรตูยาวเวลาเปียวเรตูกูเป็นเมียตูอ่ะติล่ะเอลุမျိုးเมงกะลีอ่ะเปียวไม่เปียวสอเมียตูไม่ติอูไม่ติอ่ะด้วยจ้ามะโลได้ရှင်းเสียมะโลไม่รู้ด้วยจ้ามะโลเมียตูอ่ะเล่หลุชุ
နေပါစေသူလည်းသူ့ဘာသူရှေ့ဆက်မဲ့အကြောင်းရင်းတရားတွေရှိသေးတယ်လीအဲ့တော့သူ့ဘာသူနေပါစေပေါ့နော်ဒါပေမဲ့အခုကျတော့အကိုကသူများဘဝတွေဖျက်ဆီးခဲ့တယ်လို့သူများဘဝတွေကိုဘယ်လိုလုပ်ခဲ့ပါလဲဆိုပြီးတော့အကယ်လို့ကအခုချိန်မှာပေါ့နော်အခုချိန်မှာပေါ့တရားရောက်ကတာပေါ့နော်ဒါဥပမာပြောပြတာအမအောင်မကြည့်တဲ့လူတရားရောက်ကနေပြီးတော့ညီမကိုလာပြီးတော့မက်သမီးဆိုးကနေပြီးမက်တက်ကိုကနေပြီးတော့မျက်သူကိုဘလိုတွေရုပ်မာထားပြီးတော့ဘလိုတွေလှုပ်ထားတာပါ तू ကဘလိုတွေမျက်သူပြောထားပါတယ်ပြောထားတာပါလို့ပြောလိုက်တာနေတင်တက်ကိုကအကောင့်နံပါတ်တော့ချိန်ရလို့မလားမသိဘူး sorry နံပါတ်တူသွားတာနံပါတ်တူသွားတာအဲ့တော့အဲ့လိုပြောလိုက်တဲ့စကားတစ်ခုနဲ့နေတယ်မြတ်သူကထပြီးတော့ငါ့ကိုဒီလိုဒီလိုပြောရမလားနေကဘာမလို့အောက်ပဲလန်နေဆိုမြတ်သူအုံနောက်မရှိရရောက်သွားမှာပေါ့မြတ်သူအုံနောက်မရှိရရောက်သွားမှာပေါ့ဘာလို့လဲဆိုတော့တကယ်ကာကန်ရှင်ပြောလားမပြောလားမြတ်သူမသိဘူးလေမသိပဲနဲ့အဲ့လိုမျိုးကြီးဆိုတော့ဒါကိုဘယ်လိုပြောမလဲအဲပညာတတ်တယ်ဆိုတာကြောင့်လေမယ်ဟိုပါပေါ့ဘွယ်ရူးကုန်လူတွေရနေတော့မဆိုင်ဘူးလေနော်ဘွယ်ရူးယုံကုန်လူတွေရထားနေတော့မဆိုင်ဘူးဘလို့လဲဆိုတခါတလေမှာဥပဒေမှာလေမထုတ်ထားတယ်လူစည်းကမ်းဆိုတာရှိရမှာပြောတင်လားမပြောတင်လားဆိုတဲ့ဟာမျိုးပေါ့နော်နောက်တစ်ခုပြောချင်တယ်ဆိုရင်တော့ဒီစနစ်ကတကယ်ဟုတ်လားမဟုတ်လားပေါ့အဲအဲ့ဒါမျိုးလေးတွေကိုအမကအရင်ဦးဆုံးအမသူများအကြောင်းကိုစိတ်မဝင်စားဘူးဆိုရင်အမအဲ့အကြောင်းကိုထည့်ကိုမပြောရဘူးအခုကအမသူများပြောသမျှအမကဟိုအမိုက်ကြီးလို့ပေါ့နော်သူများတော့ဟဲ့ဘသူကတော့ဘလို့အကြောင်းရာဘသူရဲ့အောက်ဖေးကတော့ဘလို့ဘယ်ဝိုင်းအောက်ဖေးကတော့ဘလို့ तू ကတော့ဘလို့ဆိုတော့သူများတကအမိုက်လာပုံမေးသမျှအောင်အမကလေအဲ့အမိုက်ကအကောင်းလားအတန့်လားဆိုတော့အမမခွဲကြဘူးတိလားမခွဲကြဘူးအမိုက်တေကိုလေအမဟိုဘလို့ပြောမလဲသူများအောက်ဖေးမှန်သမျှအောင်အမအကုန်လက်ခံယူပြီးတော့မှအမတွင်တွေ့လာတဲ့ခါကျရင်ဒါတွေကလုံးထုတ်သုံးတာအဲ့လိုဖြစ်နေတာအဲ့လိုမျိုးဖြစ်နေတာတိလားအရင်အိမ်တော်နဲ့ကြွယ်ပြီးမှလည်းအမနဲ့တွေ့တာလာလို့တဲ့အမနဲ့တွေ့တဲ့အချိန်မှာတေးချာတာတခုကတော့အကို့မှာအိမ်တော်ရှိတယ်ဆိုတာလုံးဝမရှိဘူးဘာဖြစ်လို့လဲဆိုတော့အကို့ရဲ့အရင်တေရောက်ကတော့အမစီကိုစားရီလာဖို့ရအဲ့လိုပေါ့နော်ဟိုသူလည်းကောင်းကောင်းမွန်မွန်ပါပဲသူစားရီပိုင်းလာဖို့တယ်ဆိုတော့လေဟိုဒါမဲ့အမပြောဘူးပါလေတချို့အကြောင်းအရာအမမသိတာပေါ့နော်အမမသိတာတွေလည်းရှိရင်ရှိမှာပေါ့အကိုကတော့အရင်တော့ဘလောက်ဆိုးရဲလို့အကိုဘလောက်ဥစ္စာဖြစ်တယ်ဆိုတော့အမမသိဘူးဒါမဲ့အခုအမနဲ့ပတ်သက်ပြီးတဲ့နောက်မှာဒါမျိုးကြီးဖြစ်တာကြောင့်အမချစ်လို့ယူတာရောက်ကြလေမခံနိုင်ဘူးကွာတိရမကိုချစ်လို့ယူတာရောက်ကြတယောက်ကိုလူဆိုးကြီးတယောက်လို့မသိရင်ကွာသူများသားသမီးဖြတ်စည်းခဲ့တဲ့လူကြီးလို့မျိုးပြောတယ်ဆိုတော့လေမဆိုမခံနိုင်ဘူးမခံနိုင်အဲ့တဲ့အကြောင်းမလို့မက်သက်ကိုအမတက်ကူကိုနံပါတ်2တော့ sorry နော်မက်တက်ကူကိုမက်သမီးဆိုဒီ live clip ကိုကြည့်နေမယ်ဆိုရင်မြတ်သူပြောချင်တာကအမကူလာပြောတဲ့သူကိုမြတ်သူပြောပြပါအဲ့ဒါဆိုရင်မြတ်သူကတကယ်ဟုတ်လားမဟုတ်လားဆိုတော့မြတ်သူဆက်ရှင်လို့ရရဲ့ရှင့်အဲ့လိုမဟုတ်ဘဲနဲ့တစ်ဖက်ပိတ်စကားတစ်ခုတည်းနဲ့ပဲအမပြောတယ်ဆိုတာမျိုးကြတော့လေအမနည်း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 အမလည်းအဲ့လိုပညာတတ်တရားဖြစ်မှာပဲလေနော်အဲ့ဆိုလေသူသမီးဆိုပြောတာညအမှန်နေလားယင်အမှန်မဟုတ်ဘူးဆိုတော့ကိုယ်တရားဆွဲခိုင်းလိုက်ပါလားကိုယ်နိုင်ငံမှာရှိနေတဲ့သူအချင်းချင်းဆိုလို့ရှိရင်တော့ကိုတွေကကွာဘာပဲဖြစ်ဖြစ်တခုခုလုံးလိုက်တယ်ဆိုငွေကုန်ကြေးကြရှိတယ်နော်ငွေကုန်ကြေးကြရှိတယ်အဲ့တော့အဲ့လိုမျိုးတွေကြောင့်မလို့အဘက်ဘက်ကိုငဲ့ရတယ်အခုကကိုယ်နိုင်ငံမှာလည်းမရှိနေပဲနဲ့အဲ့လိုဟိုဘယ်လိုပြောမလဲလော်ကြီးချပြီးတော့ပြောချင်ရင်ပြောနေတာကိုကြတော့ဒီလိုပုံစံမျိုးမှမရှင်းဘူးလို့ပုံစံမျိုးနဲ့ရှင်းရမှာလဲနော်ဒီလိုပုံစံမျိုးမှမရှင်းလို့ရှင်ဘယ်လိုပြောရမှာလဲအဲ့တော့ तू อ่ะဒီနိုင်ငံမှာရှိမနေဘူးလေဒီနိုင်ငံမှာရှိနေဆိုရင်တော့မြေသူကဘော်ဒင်းသွားမှာ
သွားပြီးတော့လို့ရှင်မတိပဲနဲ့ယူတယ်ဟုတ်လို့လားမတိပဲနဲ့ဆိုတာကဟိုးသူလွန်ခဲ့တဲ့သူ့ရဲ့ဘဝတက်တက်တာလုံးလို့မျိုးသူဘယ်သိမလဲသူအသက်ဘယ်လောက်မှအိမ်တော်ကြားခဲ့တယ်သူရီစာဖနှစ်ယောက်ထားခဲ့တယ်မျိုးသူဘယ်သိမလဲဒါမဲ့သူနဲ့တွေ့တဲ့အချိန်မှာတော့သူအိမ်တော်ကွဲထားတယ်ဆိုတာတော့မျိုးသူသိတာပေါ့အဲ့လောက်တော့သိတာပေါ့ဟိုသိတယ်ဆိုတာလေမျိုးသူတွေကဘယ်လိုပြောမလဲဟိုးတစ်လုံးစာကြီးတော့မျိုးသူမသိနိုင်ဘူးလေဘာလို့ဆိုတိပိုနေတာကိုရောင်ကိုဘွားနဲ့ကိုအဲ့ချိန်မှာပဲဘာတွေဘလို့ရုံးကန်နေရမှန်းအဲ့လိုမျိုးတော့မသိနိုင်ဘူးလေတေလာပြောချင်တဲ့သဘောအဲ့တော့မတ်တက်ကူကအနေနဲ့ကအခုမတ်တက်ကူကအောက်ဖက်တစ်ခုမှမလန်ဘူးနော်ဘာဆိုမျိုးတော့အဲ့လိုလူတွေမဟုတ်ဘူးမျိုးတော့အဲ့လိုဟိုမဆိုင်တဲ့အကြောင်းအရာတစ်ခုကိုထမင်းစားပြီးပြီလားမေးတော့အင်တာတွေကပြန်လာတာလို့ပြောတတ်တဲ့အတန်းစားတွေမှာမပါဘူးအဲ့အတွက်အကြောင်းမလို့ဟိုဘယ်လိုပြောမလဲအာဒီအကြောင်းအရာတစ်ခုဆိုလို့ရှိရင်ဒီအကြောင်းအရာတစ်ခုပဲမျိုးတော့မေးချင်တာပေါ့နော်အဲ့တော့အခုအမပြောနေတဲ့ဟာလေးကအာမြတ်သူရဲ့အမျိုးသားကသူများပေါ်မှာရုံမာခဲ့ဘူးတယ်လို့အမကသူများကလာပြောနေတယ်။နောက်ဆုံးအဲဘယ်လိုပြောမလဲ။အဲကိုဆိုင်နဲ့ပတ်သက်ခဲ့ဘူးတဲ့လူပေါ့ဆိုတော့တကယ်ပတ်သက်ခဲ့ဘူးလားမပတ်သက်ခဲ့ဘူးလားအမဘာနဲ့သက်တည်ယူလဲ။မြတ်သူတစ်ချက်လေးသိချင်လို့တကယ်ပတ်သက်ခဲ့ဘူးလားလားတကယ်ဖြစ်ခဲ့ဘူးလားမဖြစ်ခဲ့ဘူးလားဆိုတာကိုအမကဘာလေးနဲ့သက်တည်ယူလဲရှင့်။မြတ်သူတကယ်သိချင်လို့အကယ်လို့အမမှာသက်တည်တွေယူထားရဆိုလို့ရှိရင်မြတ်သူတစ်ချက်ပြောပြပါလား။မြတ်သူလေပြောပါလားဘယ်နှယောက်နဲ့ क्वे ထားတာလဲအဲ့တော့မြတ်သူဘလို့တီမှာတော့မြတ်သူလက်ရှိမှာလူလွတ်ဖြစ်နေရပြီလေပြီးတော့အဲ့အိမ်ထောင် क्वे တွေမုတ်ဆိုးဘူတွေမုတ်ဆိုးမတွေတခုလက်တွေအားလုံးဆိုရလဲလူပြူဆိုတဲ့လူပြူအပြူဆိုတဲ့ဘဝကနေပဲလာကြတာပဲလေလူပြူအပြူဆိုတဲ့ဘဝကနေပဲလာကြတာပဲလေပွဲဆက်တွေများလွန်းလို့လေမျက်မှန်တက်ရတော့မဲတဲ့ဖုန်းနဲ့မျက်နှာမခွာရမလေးပွဲဆက်တွေမများနဲ့ဒါကဟိုပူလောင်ရမယ့်ပွဲဆက်မဟုတ်ဘူးဒါကကြတော့မြတ်သူကကိုကလည်းချစ်တော့လေကိုချစ်တဲ့ယောက်ျားဆိုတော့သူနဲ့ပတ်သက်ပြီးပြောတဲ့ဟာမျိုးကိုအမမြင်မြင်ပြောအိမ်ကနေပြီးအမအဲ့လိုမပြောတော့ဘူးအဲ့လိုမပြောတော့ဘူးအမပြောချင်တဲ့အကြောင်းအရာလေးကိုပဲအဲ့လိုဖြစ်ဖြစ်သက်သာပြောတတ်တဲ့လူမျိုးဖြစ်နေတော့လေအဲ့လိုယူဝုန်းတိုင်းကျပြီးအမမပြောတတ်ဘူးမန်းနေတဲ့မှာအကုန်မီးပြတ်နေတဲ့သူတွေပဲအတူတူပဲအမလည်းမီးပြတ်နေရင်ဘတ်တာလေးဖွင့်တာရတယ်အဲ့တော့လေအဲဘလို့စားတွေ့တာဘလို့ကြိုက်သွားတာအစားနဲ့တေချာလေးပြောပြပေးလို့ရလားအဲ့ဒါဘသူ့အတွက်ကြိုးရှိလို့လဲဘလူးစားတွေ့ရဲဘလူးကြိုက်သွားရဆိုတာတွေကဘသူအတွက်အကျိုးရှိလို့လဲအမတို့ချိန်ထိုးကြပါလားအမချိန်ထိုးဖို့မဟုတ်ဘူးအမလူကြီးလူကောင်းဆန်ဆန်စကားပြောချင်လို့အဲကြောင့်နာမည်လေးတောင်တက်ပေးထားတာအဓိကတော့အဲ့အမကိုသူ့ကိုတခြားလူကနေပြီးတော့မြတ်သူတို့ရဲ့မကောင်းချောင်းအကိုရဲ့မကောင်းချောင်းပေါ့နော်အဲအဲ့ဒါလေးတွေကိုလာပြောထားပါလိမ့်မယ်ဒါပေမဲ့အဲ့လာပြောထားတဲ့အကြောင်းအရာမှန်မမှန်ဆိုတာကိုသူဘာနဲ့ဟိုတက်တည်ယူလဲသူဘာပေတန်နဲ့တိုင်လဲလို့မြတ်သူမသိဘူးlife မပြတ်နဲ့တော့မပြတ်ပါဘူးမပြတ်ပါဘူးအဲ့တော့သူဘာနဲ့သက်သက်ယူလဲမသိဘူးအဲ့တော့အဲ့အကြောင်းမလို့အခုအမကို request လုပ်တာအမကငါပြောနေတဲ့အကြောင်းအရာလေးအမှန်ဆိုရင်ကာယကံရှင်ဖြစ်တယ်မြတ်သူကပူတိချင်တယ်သိလားမြတ်သူကအခုယူထားရတာလေမြတ်သူကအခုယူထားရတာဖြစ်တဲ့အတွက်ကြောင့်မြတ်သူကအမဟိုကိုတော်မသိတဲ့ကိုယောက်ျားရဲ့အကြောင်းကိုအမဘလို့သိနေပြီးတော့ဘသူကပြောလဲဆိုတော့မြတ်သူကပူတိချင်တယ်အဲ့တော့တက်တည်တက်ကြရလေးနဲ့မြတ်သူကိုပြောပြပေးပါရှင်မြတ်သူတက်တည်တက်ကြရလေးနဲ့ပို့ပေးပါပြောပြပေးပါအဲ့လိုပြောတဲ့ခါကျလို့ရှင်ရင်တော့တကယ်ဘလို့လဲဆိုတာပို့ပြီးတော့သိတာပေါ့နော်ဘာလို့ဆိုမြတ်သူသိထားတဲ့အကြောင်းအရာတက်တက်ဖြစ်နေတာမြတ်သူသိထားတဲ့အကြောင်းအရာတက်တက်ဖြစ်နေတယ်အမသိထားတဲ့ဟာနဲ့မြတ်သူသိထားတဲ့ဟာနဲ့မတူဘူးဖြစ်နေမတူဘူးဖြစ်နေတဲ့ခါကျတော့မှန်ပြောလို့ရှင်ရင်ကိုကလေကိုယောက်ျားကြီးတော့မခံနိုင်ဘူးလေနော်ကိုယောက်ျားကြီးတော့ကိုကမခံနိုင်ကိုသိထားတာအဲ့လိုမဟုတ်ဘူးအမကကျတော့လေအမကတော့ဒါမှမဟုတ်အလိုအမရဲ့အမျိုးတွေကတယောက်ယောက်များလာတော့မြတ်သူလည်းမသိဘူးเนาะအဲ့တော့ဘယ်လိုပြောမလဲဒီကိစ္စလေးကိုရှင်းရှင်းလင်းလင်းလေးဖြစ်သွားအောင်အခုမြတ်သူပြောသွားတဲ့မှာအမရဲ့ဟိုဘယ်တုန်းကစုထားတဲ့ဘောင်းချာတွေလဲတော့မြတ်သူမသိเนาะအဲ့အကြောင်းတွေတခုမှမပါဘူး live ကိုအစားဆုံးကြည့်နေလဲသူများအောက်ဘဲလမ်းပဲအကြောင်းညာတခုမှမရှိဘူးကိုကြောင်းမဲ့ကိုပြောမှာကိုကြောင်းမဲ့ကိုပြောမှာပြီးတော့ကြတော့အဲ့ဒါလေးပဲမြတ်သူပြောချင်တာအဲ့ဒါလေးပဲဟိုအဓိကကဟိုမြတ်သူယောက်ျားနဲ့ပတ်သက်တဲ့အဲဒီအကြောင်းအရာတွေကိုသိရမလားဟိုဘလို့သိရမလားဘလို့လုတ်ခဲ့တာရောဘာလို့ဆိုတော့အမကဘာသူပြောတာလဲမြတ်သူသိချင်လို့မြတ်သူအဲ့ဒါလေးပဲတစ်ချက်ပဲပြောပေးဘာလို့လဲဆိုတော့အဲ့လိုမဟုတ်ရင်အမကသူများပြောတဲ့စကားပဲကြားနေရလေမြတ်သူတို့ကာယကံရှင်ကွာဒီလားကာယကံရှင်နဲ့ပြောတဲ့စကားကိုအမမကြားရသေးဘူးလေဘာလို့လဲဆိုတော့ကိုပြောထားတဲ့ဘာလဲကိုယူထားတဲ့ယောက်ျားကိုတိထားတဲ့အကြောင်းအရာတစ်ခုဖြစ်နေတာပေါ့နော်အဲ့တော့ကြောင့်မလို့မြို့သူတစ်ချက်ပို့ပေးပါပို့ပေးပြီးွားလို့ရှိရင်အကောင့်အတူကနေပြောပို့တဲ့စကားမျိုးတွေတော့မပြောနဲ့နော်ဘာလို့လဲဆိုတော့အကောင့်အတူကနေပြောတာကမြို့သူအများကြီးခံခဲ့ပြီးသွားပြီနောက်ဆုံးမြို့သူရဲ့မကောင်းချောင်းမှန်တဲ့များကိုအကိုစီကိုပို့ပြီးတော့အကိုနဲ့မြို့သူနဲ့အတူတူရှိနေဒါပေမဲ့အဲ့ဒါကိုအတူတူရှိနေမှမသိပဲနဲ့မြို့သူအခုချိန်မှာဘသူစီမှာပါဘာသွားလုပ်နေတာပါဆိုပြီးပို့တဲ့ဟာရှိတယ်အဲ့တော့ဒါက
အုံနောက်နေတော့စဉ်းရင်စဉ်းစားတာပေါ့နော်တကယ်ဖြစ်နိုင်လားမဖြစ်နိုင်လားပေါ့နော်အကယ်လို့မြားအကယ်လို့အကောင့်အစစ်နဲ့လာပြောထားတာဆိုလို့ရှင်လေအဲ့ဒီ data လေးပဲသူတို့ကပေးဘာမှပြဿနာတက်ဖို့မဟုတ်ဘူးဒါပေမဲ့လူတယောက်ရဲ့တိတ်ခါကိုဒါလောက်ထိပြောနေတယ်ဆိုလို့ရှင်ကိုယ့်ဘက်ကလည်းပြန်ပြီးတော့ဟိုအမှန်တိုင်းပြန်ပြီးပြောတင်တယ်လေတစ်ဖက်သေးကိုပဲမကြည့်ရအောင်နားနှစ်ဖက်ပါတယ်ဒီဘက်ကလည်းနားထောင်ရတယ်ဒီဘက်ကလည်းနားထောင်ရတယ်ကိစ္စတစ်ခုဆိုတော့ကိုမျက်လုံးနဲ့မြင်နေရင်တော့တစ်ခါတလေကိုမျက်လုံးကြီးတက်တဲ့နဲ့မြင်နေရင်တော့မှပဲကြည့်တဲ့ရှုထောင့်မြင်မတူရင်အမြင်မတူမှအမကိုလည်းဟိုဘက်ကအခုလေးရင်ပို့စင်ပြီးပြောနေပြီမသိဘူးအမသူ့သူ့တိတ်စိတ်ဝင်စားတော့လေသူ့စိတ်ဝင်စားတော့မသိဘူးအမကတော့အမအသိချင်တာလေးကတစ်ခုပဲအမကိုမသူ့ရဲ့ယောက်ျားချောင်းပြောတဲ့ဟာလေးကိုပဲမသူလိုချင်တာအဲ့လိုဂျင်းတဲ့ဟာလေးကိုပဲမြတ်သူပြောပြပါ request လောက်တာပါ join ချင်လဲရတယ်အဲဟိုအဲ့လိုဟိုလိုကြီးလေအဲ့လိုဆဲဆိုပြီးတော့သူများအောက်ဖက်လန်ပြီးတော့မြတ်သူမပြောတတ်ဘူးမြတ်သူသိချင်တဲ့အကြောင်းအရာကဒါပဲဒါကလည်းကိုကကိုယောက်ျားနဲ့ပတ်သက်နေလို့လေသူများအကြောင်းဆိုကိုကဝင်ကုန်းမပါဘူးဝင်ကုန်းမပါဘူးပြောစရာလည်းမလိုဘူးလေအဲ့လိုမျိုးဆိုတော့လေအဓိကကအကယ်လို့မျက်စိနောက်တာပေါ့နော်အဓိကတော့မြတ်သူမျက်စိနောက်တယ်ဆိုလို့ရှိရင်လေအဲမျက်စိနောက်တယ်ဆိုလို့ရှိရင်လေအမကမြတ်သူဘလော့ထားလိုက်မှရသိလားတို့ဘလော့ထားလိုက်ဘလော့ထားလိုက်ပြီသူလည်းစင်ကျင်လိုက်မယ်ပုံဥစားပေါ့ခုနပိုင်းတွေကိုပို့စီတင်အောင်စင်ကျင်လိုက်မယ်အလုပ်တော့လုပ်မယ်နော်အမနော်ဘာလို့လဲဆိုတော့ကိုကားတက်နေတဲ့အချိန်ကိုမျိုးဆိုတော့အလုပ်လုပ်ရမှာဆိုတော့လေပြီးတော့ငကိုကလည်းအလုပ်လုပ်ချင်တဲ့စိတ်ရှိတဲ့အတွက်ကြောင့်လို့အလုပ်တော့လုပ်မယ်ဂျန်တဲ့ကိစ္စတွေကိုအဲဂျန်တဲ့ကိစ္စတွေကိုအမားတို့မကြိုက်ဘူးဆိုလို့ရှိရင်လေအမားတို့မျိုးဆိုဘလော့ထားလို့ရတယ်ဒါပေမဲ့အဲ့လို page bounce ကနေတင်တဲ့လူတွေရဲ့ page bounce ကနေတင်တဲ့ဟာတွေရဲ့စာရှည်ကြီးတွေတမင်ထထရေးတဲ့သူတွေရဲ့ဒဏ်တော့အမခံရမှာပေါ့နော်အဲ့ဒါကတော့မျိုးသူလည်းတွတ်တာလို့မရဘူးလေတွတ်တာလို့မရတဲ့အတွက်ကြောင့်မလို့အဲ့ဒါကတော့မသိဘူးပေါ့နော်အဲ့တော့အဓိကကအဲ့လားလေးပဲသိချင်တာအဲ့ဒီ data လေးပို့ပေးပါရှင်အမပြောတာလေးကိုတစ်ချက်ပေါ့နော်မြေသူရိုင်းဆိုင်တဲ့စကားလုံးတစ်ခုမှအမကိုမတုံးဘူးဟိုလေးစားတမှုရှိရှိနေပဲမြေသူတို့ကချက်ပေါက်မှာပြောတဲ့စကားဒါပေမဲ့အဲ့ချက်ပေါက်မှာပြောတဲ့စကားကို public မှာချပြရဲဆိုတော့တိတ်မရင်ချေဘူးအမတိတ်မရင်ချေဘူးလေအကယ်လို့အမအစစ်မပြေဘူးဆိုအမကတခါရဲပြောလို့ရတယ်မဖြတ်ပေးနိုင်ဘူးလားမဖြတ်ပေးနိုင်လားမဖြတ်ပေးနိုင်ဆိုရဲအကြောင်းပေါ့နော်အဲ့လိုမျိုးပြောလို့ရတယ်အမစကားတမန်မြေသူသိတာပေါ့အမအရန်စကားတက်တယ်တဲ့သိလားစာရီလည်းအဲ့လိုအရန်ရေးတက်တယ်တဲ့ဆိုတော့မြေသူကကြောင့်စကားလည်းမတက်ဘူးဟိုအဲ့လိုထွေလီကလေးလည်းတိတ်မပြောတတ်တဲ့အတွက်ကြောင့်မလို့မြတ်သူပြောရတဲ့မှာဟိုအဲ့လိုအမားပါသွားလို့ရှင်ရင်တော့မြတ်သူလည်းမဘယ်လိုပြောမလဲမရည်ရွယ်ဘူးပေါ့နော်မရည်ရွယ်ဘူးပေါ့အဲ့တော့ဟိုတတ်နိုင်တလားမြတ်သူကိုအမြင်ကက်လို့ဆိုရင်မြတ်သူစင်ကျင်မင်းမယ်အမားလူစင်တာအဲ့ဒါမှလားမြတ်သူကိုတတ်နိုင်တလားအဲမတင်စီကျင်ဘူးဆိုရင်မြတ်သူကမြတ်သူရဲ့ personal နဲ့ပတ်သက်တာတွေကိုမြတ်သူစင်ကျင်မင်းမယ်ဒါပေမဲ့မြတ်သူကိုအလုံးလုံးခွင့်တော့ပေးနော်အလုတ်တော့လုပ်မယ်နော်အလုတ်တော့လုပ်မယ်နော်အဲ့တော့အလုတ်တော့လုပ်မယ်ပြီးသွားလို့ရှိရင်တော့အမပြောထားတဲ့စကားလေးတော့ကိုတောင်းဝင်ယူပြီးတော့မြတ်သူကိုပြန်ပြီးတော့ရှင်းပြပါအမပြန်ပြီးတော့ပြောပြပါအဲ့ဒါလေးပဲသိချင်ပါတယ်ဘာလို့လဲဆိုတော့ဟိုတခုလက်ဆိုလို့ရှိရင်ကိုနောက်အိမ်အောင်ထူထောင်လိုက်ပြီးဆိုရင်နောက်အိမ်အောင်ဒီအမားလို့တတ်မှတ်တဲ့ဟိုအတွေးတွေများတဲ့နိုင်ငံမှာဖြစ်တဲ့အတွက်ကြောင့်မလို့လေအတွေးစုအဲ့လိုအတွေးတွေဖြစ်တတ်တဲ့အတွက်ကြောင့်မလို့မြတ်သူကကြတော့ပို့ပြီးတော့စင်ကျင်ရတာပေါ့နော်စင်ကျင်ရတယ်မြတ်သူလည်းလေမှန်ပြောလို့ရှိရင်တော့ကိုရမ်းချစ်တော့လေကိုရမ်းချစ်တော့သူနဲ့ပတ်သက်တဲ့ဟာလေးတွေကိုကတင်မိတယ်တင်မိရဆိုတော့တကယ်တော့တဲသေးလေးပေါ့နော်ဒါပေမဲ့အဲ့ဒါကိုအကြီးကြီး page တွေကလုတ်တဲ့ခါကျတော့အမတို့မျက်စီတွေကိုခဏခဏရောက်လာတော့အမမြင်ကတ်တာဖြစ်မှာပေါ့နော်အဲ့တော့အမဖြစ်ကျင်တဲ့အချက်ကစင်ကျင်စီကျင်တယ်မလားစင်ကျင်ပြီးမယ်အလုတ်တော့လုပ်မယ်နော်လုံးလုံးမဲဆင်ញံပေးမယ်ပြီးသွားလို့ရှိရင်တော့အဲ့ဒီအမားကိုလာပြောပါတယ်ဆိုတော့ဒေတာလေးကိုမြတ်သူကတော့ပို့ပေးအဲ့ဒါမှတကယ်ဟုတ်လားမဟုတ်လားဆိုတော့ကိုဆုံးဖြတ်လို့ရမှာဟိုဘက်မှာအီလူတွေပြောနေပြီးတော့သူ့ဟာသူအီလူပြောပြောသေးလူပြောပြောသူ့ဟာသူပြောရှင်းအောင်ပြောသူဗမာပဲလေသူဗမာစကားတက်ပါတယ်မြတ်သူပြောနေတဲ့စကားတွေမှာဗမာစကားလေဗမာစကားဆိုသူနားလေပါတယ်သူကတော့ဘယ်လိုလဲတော့မြတ်သူမသိဘူးဘာလို့လဲဆိုတော့မြတ်သူကကြတော့ဟိုpublic ဖွင့်ပြီးပြောရဲလို့ဆိုတော့လေကြိုက်တဲ့သူလည်းကြိုက်သူလို့ဝင်ရေးလို့ရတယ်ကိုဥစားကိုလည်းပြောလို့ရတယ်ခဏလေးအဲ့တော့အော်သူကသူ့ရဲ့ဗီဒီယိုမှာတဲ့ဥစားမဖြစ်နေဆိုတော့မဟုတ်မှရဲ့တိလာမြတ်သူကလေအမကိုတမင်လကာကြီးပွဲရှာခြင်းလို့မဟုတ်ဘူးတကယ်မှန်သောတစ္ဆာစကားကိုပြောပြမယ်ပွဲရှာခြင်းတော့မဟုတ်ဘူးကိုကကိုယောက်ျားကိုချစ်တယ်ဖြစ်တဲ့အတွက်ကြောင့်ကိုကသူ့ရဲ့ကောင်းခြင်းတွေကိုလက်ခံရသလိုသူ့ရဲ့ဆိုးခြင်းတွေလည်းကိုလက်ခံရမှာ
သူ့ရဲ့ကောင်းခြင်းကိုဆိုခြင်းကိုကိုလက်ခံရမှာအဲ့တော့အကိုကိုတိုင်းပြောလို့ရှိရင်ပို့ပြီးတော့ဆိုမှာဆိုလို့အကိုကိုတိုင်းပြောလို့ရှိရင်ပို့ပြီးတော့ဆိုမှာဆိုလို့အဲ့ဒါကြောင့်မြတ်သူကကြတော့နည်းနည်းဟိုနည်းနည်းအဲ့လိုဒေါသကိုထွက်ချင်တော့မှကိုရုပ်ကြီးအဲ့လိုပြုံးဖြီးဖြီးဖြစ်နေရပါတော့ပြုံးဖြီးဖြစ်နေတဲ့အတွက်ကြောင့်မလို့ကအဲဒီတိုင်းပြောတာအဲ့တော့မြတ်သူပြောသလိုပဲပေါ့နော်အမအဲ့ဒီဟာနဲ့ပတ်သက်တဲ့ဟာကိုဘယ်သူကပြောတာလဲဆိုတော့ပဲမြတ်သူတစ်ချက်ပြောပြီးဘာလို့လဲဆိုတော့မြတ်သူတို့ကိုလိုက်တိုက်ခိုက်ပြီးတော့အပုတ်ချနေအပုတ်ချနေတဲ့လူရှိတယ်အဲ့ဒီလူရဲ့အပုတ်ချမှုတွေလိုက်တိုက်ခတ်မှုတွေကိုမြတ်သူတို့အာလစ်လူရှူထားရတာတော်တော်ကြာနေပြီပြီးတော့တက်တေတက်ကရနေသူလုတ်တယ်ဆိုတာတွေမြတ်သူတို့သိထားတယ်သူလုတ်တယ်ဆိုတာသိတာဒါပေမဲ့ဩထားလိုက်ပါထားလိုက်ပါအချိန်တိုင်းပြီးသွားမှာပါဆိုပြီးတော့မှအချိန်တိုင်းပြီးသွားမှာပါဆိုပြီးတော့ကိုကအဲ့လိုထားလိုက်ပြီမဲ့ဒလောက်ကြီးထီကိုလိုက်ပြီးတော့အမစီထီပါလိုက်ပို့နေတဲ့သူကသူများဖြစ်သွားမလားဆိုတာလေးကိုမြတ်သူကသိကြတယ်အဲ့တော့တကယ်ဆိုလို့ရှိရင်လည်းမင်းတို့ဆက်ရှင်ကြရုံပဲကွာတကယ်ဆိုလို့ရှိရင်လည်းဆက်ရှင်ကြရုံပဲပေါ့နော်တကယ်မဟုတ်ဘူးဆိုလို့ရှိရင်လည်းအမားတိတော့တာပေါ့နော်အဲ့တော့ဟိုဘက်ကခဏပြေးလိုက်အောင်ပဲမပြေးနဲ့မပြေးနဲ့အဲ live ချပေးမယ်စကားအဲ့လောက်အများကြီးပြောစရာမရှိဘူးအဓိကအမယောက်ျားအရင်သွားပြောတာလေမစင်ဟုတ်တယ်ဟုတ်တယ်အရင်သွားပြောတာတမင်တကာသွားပြောတာဘာလို့လဲဆိုတော့လေမျိုးသူပြောပြွားရည်ပဲတချို့လူတွေဆိုလို့ရှိရင်လည်းမျိုးသူတွေကကောင်းကောင်းမွန်မွန်နဲ့ကောင်းကောင်းမွန်မွန်နဲ့ respect ရှိနေတချို့လည်းအဲ့လိုမျိုးတွေတင်ထားလူရှိတယ်ရှိရလူဆိုလို့ရှိရင်မျိုးသူအဲ့လိုပဲတပြောတယ်တပြောတဲ့ခါကျတော့တချို့ကျတော့နားလဲပေါ့နော်အော်မဟုတ်ပါဘူးကျွန်တော်တို့စပြီးတော့တင်လိုက်တာပေါ့နော်ဒီလိုမရည်ရွယ်ပါဘူးဆိုပြီးတော့ post ပြန်ဖြတ်သွားကြတယ်အဲတချို့ကျတော့လည်းတချို့ကျတော့လည်းအခုဒီမတ်မတ်တမီဆိုလို့ပေါ့အဲသူကျတော့လည်းတကယ်ဟုတ်တယ်မဟုတ်ဘူးဆိုတာကိုမျိုးသူတွေချက်ပေါက်မှာပြန်လည်ပြောလို့ရတယ်လေအဲပြန်လည်ပြောလို့ရဒါပေမဲ့အဲ့တော့သူဒီလိုမျိုးကြီးဘောင်ချာဆုပ်တယ်ဆိုသူနဲ့ကိုကြမှာဘောင်ချာဆုပ်အောင်လဲတီလည်းမသိဘူးတီလည်းမသိဘူးမြင်လည်းမမြင်ဘူးလေဒါပေမဲ့ तू ကအဲ့လိုကြီးပေါ့ဟိုကိုတော်မသိတဲ့ကိုယောက်ျားအကြောင်းဆိုတော့လေကိုလည်းဘာဘလို့လဲပေါ့နော်ဆိုပြီးတော့အတိုင်းလေးဖြစ်သွားတာပါအဲ့တော့ဟို तू ကမြတ်သူရဲ့နာမည်ကြီးတွေပါတက်တက်ပြီးပြောထားတာလေအဲမြတ်သူရဲ့နာမည်ကြီးတွေကိုတက်တက်ပြီးပြောထားတာဖြစ်တဲ့အတွက်ကြောင့်မလို့မြတ်သူကလည်းဒါကသူ့ရဲ့နာမည်ကိုသူမြင်စေချင်တာလေအဓိကသူ့မြင်စေချင်တာအဲမြင်စေချင်တဲ့အတွက်ကြောင့်မလို့ public မှာ तू ပြောထားတဲ့စကားတွေဖြစ်တဲ့အတွက်ကြောင့်မလို့မြတ်သူ public လေးမှာပဲပြန်ပြီးတော့သူ့ကို request ပြန်လုပ်တာပါနားလည်မယ်လို့ထင်ပါတယ်နော်နားလည်မယ်လို့ထင်ပါတယ်ဘာလို့လဲဆိုတော့တကယ်အမှန်တရား तू ပြောသလိုမျိုးတကယ်ကိုအကိုကတခြားလူတွေပေါ်မှာအကိုကြောင့်နင့်နာခဲ့တဲ့မိန်းကလေးတကယ်ရှိတယ်ဆိုလို့ရှိရင်အဲ့ရှိတဲ့မိန်းကလေးမျိုးဆိုထုတ်ပေးညသူပြောပေးညသူဆက်ပြီးတော့လှုပ်တင်လှုပ်ထိုက်တဲ့ဟာမျိုးကိုဆက်ပြီးတော့သူဥဒါပြမယ်အကိုနဲ့ပတ်သက်ခဲ့ပြီးတော့အကိုအကြီးပဲအနိုင်ကျင့်ခဲ့ကြတာလားရုံမာခဲ့တာလားအကိုစီကနေပြီးဘာတပြားတစ်ချက်မှမယူကြဘူးလားအကိုဘိုးရတဲ့ဝင်တိုးလာကြတာမဟုတ်ဘူးလားဆိုတာမျိုးတွေကအစအများကြီးရှိတယ်လေမသိလားအများကြီးရှိတယ်မှန်ပြောလို့ရှိရင်မြတ်သူကအကိုကိုဘယ်ဘဝရေစက်မှန်းမသိဘူးချစ်ကိုချစ်တာချစ်ကိုချစ်တာတယောစင်ကိုရှိနေတာတယောစင်ကိုရှိနေတာဆိုတော့လေအဲ့လိုကြီးကိုတိထားတဲ့လူကအဲ့လိုပုံစံမျိုးမဟုတ်နေဘူးပေါ့နော်သူအရင်တော့ဘယ်လိုလဲဆိုတော့ကိုမသိဘူးဆိုတော့အခုအမအကိုလာပြောတာအရင်တော့ဘယ်လိုဆိုရင်မင်းသူပြောမင်းသူကာယကံရှင်မင်းသူကာယကံရှင်အဲ့တော့အကာယကံရှင်ကိုပဲအဲပြောပြီးပါတစ်ချက် request လုပ်ပါတယ်အမဘက်ကမှန်နေဆိုရင်ပေါ့နော်အမတိထားသမျှအကြောင်းအရာတွေကိုလို့အမဘက်ကမှန်နေဆိုရင်အမကဒီကိစ္စမှာကြားလို့ပဲလေအမနဲ့မှမဆိုင်တာအဲ့လူကိုထုတ်ပြီးပါဘယ်သူလာပြောဆိုတော့ပြောပြပေးပါအကောင့်အတူကြီးနဲ့ပြောတဲ့ဇကားကိုတော့ဟိုယုံပြီးတော့ဟိုအကောင့်အတူနဲ့ပြောတာတော့ယုံပြီးတော့အမဒီလိုပြောလိုက်မယ်လို့တော့မထင်ဘူးပေါ့နော်အဲ့သူစိတ်ထဲမှာတော့လေအဲ့လိုမထင်ဘူးအဲတိရတာတော့အဲ့လိုတကယ်ကိုအကောင့်အစ်စ်ပုံစံမျိုးနဲ့လာပြောထားတဲ့အတွက်ကြောင့်မလို့ဒါအဲ့လိုထင်တာဖြစ်လိမ့်မယ်အဲ့တော့ကိုစိုင်းမစိုးခဲ့ဘူးလားလို့တော့မင်းတို့ကမပြောချင်ဘူးဆိုတော့ तू လဲစိုးခဲ့တာရှိမှာပဲ तू လဲတစ်ချိန်လုံးပြောနေတာ तू စိုးခဲ့တယ် तू အရင်တော့အရန်ဒေါသကြီးခဲ့တယ် तू အမားကြီးရှိခဲ့တယ်ဒါပေမဲ့အခုချိန်မှာ तू ကောင်းအောင်နေနေတယ် तू ကိုနဲ့ပတ်သက်ပြီးတော့ तू အေးချမ်းအောင်နေနေတယ်လို့ तू လဲပြောနေတာပဲလေအဲ့တော့အဲ့လိုမျိုးဖြစ်နေတဲ့အချိန်မှာကိုတော့ကိုဆိုင်က30ဘူးလောက်စိုးခဲ့လို့ရှိရင်100ဘူးလောက်လူယုံမှာဇက်သွင်းနေတာဘယ်သူလဲပေါ့နော်ဒါလေးကိုတစ်ချက်သိချင်တာပေါ့နော်ရှင်းချင်တာအမှန်က live လေးကို join လိုက်ပို့ကောင်းအောင်ပါlike လို့ join လိုက်မှာအဲ့ဒါကြောင့်မလို့အဲ့ဒါကြောင့်မလို့ဟိုအမအဆင်ပြေလို့ရှိရင်လို့ join လို့ရတယ်ဆိုတာတခါလေးပြောထားတာအဲ့တော့အများကြီးကောင်းနေမကိုက်နေနဲ့တော့အကြာကြီးလည်းကြည့်နေရမှာဆိုလို့အဓိကအဲ့မှတိသွားပြီအခုလောက်ဆိုသူတိသွားပြီဆိုရင်သူကချိန်နဲ့သွားပြီเนาะအဲ့တော့ကျေးဇူးပါရှင်တက်တာပါ